ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Ghost Story YouTube Channel ကနေပြန်လည်ပြောင်းလဲကြိုဆိုလိုက်ပါတယ်ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးဆိုင်ရာမောင်တင်ဆန်းရေးသားထားတဲ့အောင်လန်းဘိုးထင်နဲ့လောင်ကစားအင်းဆိုတဲ့ဇာတ်လမ်းလေးရဲ့အစားဆုံးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပြီးခဲ့ဖို့တောင်းဆိုချင်ပါတယ်အသေးသေးတင်ဆက်သိရှိဖို့အတွက်ကတော့ဘေးနား Notify Bell လေးကိုလည်းနှိပ်ပြီးခဲ့ပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်ရှင်လောင်ကစားပြုလုပ်ခြင်းဟာမကောင်းဘူးလို့လူကြီးသူမများရဲ့ဆိုယူစကားရှိခဲ့ကြတယ်။လောင်ကစားကိုအနှဲငယ်ဝါသနာပါသူများကနဲနဲလောင်ကကောင်းဤမြမြလောင်ကမကောင်းလို့တမျိုးတမျိုးဆိုကြပြန်နဲ့လောင်ကစားကိုအတော့ကိုဝါသနာထုံသူများကမြမြလောင်ကတထင်းဖြစ်မယ်လို့မှတ်ယူကြပြီးခွေးဖြစ်မယ်ဆိုတာမေးထားကြတယ်။တချို့မိုင်မဲတဲ့သူများကတထင်းမဖြစ်ခွေးသာဖြစ်ကုန်တယ်လောင်ကစားဆိုတာယောက်ျားသားများတောင်ဝါသနာထုံလေးရှိရတော့မဟုတ်ပြန်မိမသားများကလည်းဝါသနာထုံကြပါရင်အခုပေးပေးရွာမှာတော့အသက်50ကျော်အပြိုကြီးနှစ်ယောက်ဖြစ်တယ်မလေးရွှေနဲ့မလေးငွေဟာထူးထူးခြားခြားလောင်ကစားဝါသနာပါသူနှစ်ဦးဖြစ်ပါရင်ရွာထဲမှာရှိတဲ့ကြက်ပွဲအစမတားအိမ်ဖဲဝိုင်းအစုံမလေးရွှေနဲ့မလေးငွေပါမြဲဖြစ်တယ်ရွာထဲမှာတော့သူမတို့ညီမနှစ်ဦးအားမက်ကြီးနဲ့မလေးလိုသာခေါ်တွင်ကြတယ်။ပေပေရွာမြောက်ပိုင်းရှိအိမ်တလုံးပေါ်မှာဖြစ်ပါရယ်။အသက်80ကျော်အရွယ်အမဲအိုးအကြီးရွှေမီကဝါပက်လက်ကလဲထံမှထိုင်ပြီးသူမရဲ့မလန်းမကန်းမှရှိတဲ့သမီးနှစ်ယောက်အားစကားဆိုလိုက်တယ်။မက်ကြီးနဲ့မလေးနောက်တစ်ပတ်ညီတို့ညီမနှစ်ယောက်နွားပွဲစည်းကိုသွားပြီးတော့နွားသွားလဲရမယ်ကြားလား။နှစ်ကောင်လုံးလဲမလားအမေ။အေးဟုတ်တယ်နေအဘမရှိတော့ခင်ကငါတို့နွားမလဲရသေးဘူးနွားကလေခိုင်းကျိုးကကုန်ခန်းနီးနေပြီဆိုတော့တိတ်တန်ကနွားလဲခိုင်းနေပြီအရင်ရွှေမီပြောတဲ့တိတ်တန်ဆိုသူမှသူတို့ရဲ့အိမ်မှာလူငါလူတဲ့သူကိုပြောချင်းဖြစ်ပါရဲ့အရင်ရွှေမီကတိတ်တန်အောင်သူမရဲ့တမီးနှစ်ယောက်ထံပို့ပြီးအားကိုလို့စိတ်ချယုံကြည်ရင်သူမရဲ့တမီးနှစ်ယောက်ကိုလည်းမယုံကြည်တာကမဆန်တော့ပါသမီးနှစ်ယောက်ကရုံကြီးစရာအကွက်များလိုက်ရှာပေမယ့်တကွက်ပင်ကောင်းကွက်မတွေ့အောင်တင်းတန်မွေးထားတဲ့ကြက်များအောင်အရင်ရွှေမီကဖမ်းခါလိုက်တယ်လို့ပြောပြီးကြက်များကိုရောက်ပြီးတော့ကိုမီထိုးပြလိုက်ကြတာအကျဉ်းချင်းအခါခါပြတ်ပါတယ်အသေးအမွှားကိစ္စများကပြောကုန်မယ်မထင်ပါအခုနွားသွားလဲခိုင်းရကြမှာလေတင်းတန်အောင်ဇဘာရောင်းခိုင်းထားရောင်ဇဘာပွဲစားလာမဲနေကိုမသိတာကြောင့်သူမရဲ့သမီးနှစ်ယောက်အောင်စပါးရောင်းနဲ့နွားလေးတစ်ခုခုခိုင်းရမှာဖြစ်တာမို့ညစ်လို့သိမ့်မရတဲ့နွားလှဲတဲ့အလို့ကိုလောက်ခိုင်းရခြင်းဖြစ်ပါတယ်။မလေးနဲ့မကြီးကနွားပွဲစည်းသွားရမယ်ဆိုတာကြောင့်တက်ကြွနေကြတယ်။သူမတို့ရဲ့မိခင်အောင်တုံးမှုငွေချိုးတောင်းနေကြပါတယ်။အမေအနေကြရင်ကျမတို့ငွေလေးလောက်လောက်ငန်းငန်းထည့်ပေးလိုက်ပါဦး။ဟုတ်တယ်အမေထမင်းမိုးလေးများများထည့်ပေးပါ။ဟက်ကောင်မနှစ်ယောက်နေတော့အကြောင်းငါမသိဘူးထင်နေလားထမင်းဖို့တော့မရအောင်အိမ်ကနေထမင်းထုတ်သွားကြဟာအမေရလေမာကြီးနဲ့မလီဟာသူမတို့ရဲ့မိခင်စီမှာငွေကောအခုလေကတပူပူတဆာဆာလုပ်ပြီးတော့တောင်းနေပါတော့တယ်သူမတို့ရဲ့မျက်နှာများကအပြုံးရိပ်များတန်းနေပါတယ်ပြုံးပြော်ရတဲ့အကြောင်းကတော့သူတို့ရထားတဲ့တရင်အရာအောင်လန်းလေးဘိုးထင်စီမှာအင်းဝိစာပေးခဲ့တဲ့လောင်ကစားနိုင်အင်းရှိတာဖြစ်တာကြောင့်လောင်ကစားအင်းကိုငှားပြီးနွားပွဲစည်းဖဲဝိုင်းမှာဖဲရရမယ်လို့တွေးနေတာကြောင့်ဖြစ်ပါရယ်မောင်ဘိုးထင်တို့စကားတပြောပြောနဲ့လမ်းလျှောက်နေကြတယ်မောင်ဘိုးထင်ရဲ့ဘေးမှာတော့ဖိုးထွေးနဲ့တာယာကစကားတွတ်တွတ်ပြောရင်ပြောင်းလိုက်ရီလိုက်မဲ့လိုက်နဲ့မျက်နှာဘေးအမျိုးမျိုးနဲ့ဖြစ်နေရယ်ဘိုးထင်မင်းမှလောင်ကစားအင်းရှိတယ်လို့ပြောတယ်ငါ့ကိုပေးပါလားကိုဖိုးထွေးကဘာလို့မလို့လဲတန်ကြိုကိုမိထိုးတာလာမလို့လေကွာဟာဖြစ်မလားဗျကျုံရဲ့လောင်းကစားအင်းကအဲ့လောက်အစိမ့်နေတာမဟုတ်ဘူးအေးဘိုးထင်ပြောတာဟုတ်တယ်ကိုမြကြီးတို့ကြက်တိုက်တာလောင်းကျင်လို့ငါပေးပါကွာမောင်ဘိုးထင်ကသူ့ရဲ့တစ်ဖက်တစ်ချက်မှာလောင်းကစားအင်းတောင်းနေတဲ့ဖိုးထွေးနဲ့တာယာကိုအသေးချာကြည့်ပြီးကျုံအဘပြောတာတော့ဒီအင်းကလောဘတအားကြီးလို့မရဘူးလေဗျဒီအင်းကိုမတုံးခင်တုံးမဲ့လူကထိုင်တဲ့အနားရရင်တော်ပြီလို့သစ္စာပြုရတယ်ဗျအဲ့လိုလားဟာကျုံလဲအသေးချမသိပါဘူးဗျာ
မောင်ဘိုးတင်တို့စကားတပြောပြောနဲ့ရွာလဲလန်းအတိုင်းလမ်းလျှောက်နေစဉ်တပတ်တယောက်တစ်ထည်ကိုကောင်းမှပေါက်ထားတဲ့မာကြီးနဲ့မလီကမောင်ဘိုးတင်တို့အနာကိုခြေလန်းသွဲ့သွဲ့နဲ့ရှောက်လာပြီးဘိုးတင်ရှာလဲရတာလေးမကြီးနဲ့လေးမလီဘာဖြစ်လို့လဲဗျလာလာငါတို့နေ့ကိုပြောစရာရှိလို့မာကြီးနဲ့မလီကမောင်ဘိုးတင်ကိုလက်ဆွဲကကျန်သူများအနာကဆွဲခေါ်သွားပြီးအတန်တူတူနဲ့စကားဆိုပါတယ်ဘိုးတင်လေနေမလောင်ကစားအေးရှိရဲ့လို့ပြောတယ်ငါတို့ငှားလိုက်ပါလားနောက်တစ်ပွဲနွားပွဲစင်းနွားသွားလေးမှာအဲမှာဖိုင်ဝိုင်းကောင်းကောင်းရှိရဲ့နင်တို့အတွက်မနစ်နာစရာပါဘူးမရလောက်ဖို့ဗျကျုပ်တယောက်ထည့်ပိုင်တာမဟုတ်ဘူးလေအင်းငါတော့ရှိပါတယ်နေမသုံးချက်တောင်ရှိတာမဟုတ်လားငါတို့ကိုပေးပါဟိုလေဟိုမနေနဲ့နင်တို့ပါလိုက်ခဲ့ငါခောက်ဆွဲကြော်ကျွေးမီမောင်ဘိုးတင်ကနွားပွဲစင်းကိုလိုက်ချင်နေရမှာကြာပြီဖြစ်ပါတယ်နွားပွဲစည်းမှာအတော်ကောင်းနဲ့ခေါင်ဆွဲကြော်ဆိုင်ရှိရဲ့လို့ဦးအောင်မကြခဏပြောနေရမို့သူသွားချင်နေတာဖြစ်ပါတယ်။ဒါပေမဲ့လိုလိုချင်းချင်းအခုချက်ချင်းလိုက်မယ်လို့ပြောရင်တော့သူတို့ဈေးကျနိုင်တယ်လို့တွေးနေပြီးဘိုးထင်တွေးမနေနဲ့ငါတို့နိုင်တဲ့ငွေတဝက်လေးနင်တို့ကိုပေးမယ်ဘလို့လဲ။မောင်ဘိုးထင်မငြင်းနိုင်တော့ပါအဲဒါကြောင့်ခေါင်းကိုညိတ်ပြီးလိုက်မယ်လို့ပြောလိုက်တော့တယ်မောင်ဘိုးထင်လိုက်မယ်ပြောတဲ့အခါမာကြီးနဲ့မလီကအတော့ကိုဝမ်းသာသွားကြတယ်။အဲဒီနောက်ဖိုးထွေးနဲ့တာယာကိုပါခေါ်ခဲ့ဖို့ပြောရင်သွားမဲရက်ကိုအသေးချမှားကြပြီးမောင်ဘိုးထင်အောင်နှုတ်ဆက်လို့ထွက်ခွာသွားပါတော့တယ်။မောင်ဘိုးထင်တို့အဖွဲ့နွားပွဲစည်းလိုက်မယ်အကြောင်းဆွေးနွေးနေကြတယ်။သူတို့တို့အရေးကြီးဆုံးအချက်ကရှိရင်လောင်းကစားအင်းကိုဘလို့အသုံးပြုရမယ်ဆိုတာကိုဥအုံးထံမှသိယူရအောင်မှဖြစ်ပါတယ်။အခုမောင်ဘိုးထင်အားမကျင်တဲ့သူနှစ်ယောက်ရှိနေတယ်။ထိုသူနှစ်ယောက်မှာတော့ဖိုးထွေးနဲ့တာရဖြစ်ပါတယ်။လောင်းကစားနိုင်အင်းအားသူတို့တောင်းတာမပေးပေအပြိုကြီးနှစ်ယောက်တောင်းမှပေးရမလားလို့ပြောဆိုပြီးမကျင်မနဲ့ဖြစ်နေကြပြန်တယ်။ဘိုးထင်မေးရတော့မဟုတ်တော့အမြဲစိုးတူကောင်းဖက်နေလာတဲ့သူတွေကြတော့အေးမပေးပေဟိုအပြိုကြီးညီမကြတော့ပေးတယ်။တကယ်ကိုမျက်နှာလိုက်တဲ့ကောင်းမဲကွာ။အေးဖိုးထွေးပြောတာမှန်နေ။ဘိုးထင်လုံးပုံမဟုတ်သေးဘူးကြံလေးတိုက်ချင်လို့အေးလေးပေးပါဆိုမပေးဘူးဟိုအပြိုကြီးနှစ်ယောက်တော့ချက်ချင်းပေးရင်နေကြစမ်းမအောင်ဗျာကြုံပြောတာလည်းအသေးချနားထောင်ပါအောင်အဲ့နဲ့ခမရတို့ရောလိုက်ရမှာတကယ်လားဘာလို့လိုက်ရမှာလဲတကယ်ပေါ့ဗျခမရတို့နှစ်ယောက်ကအပြိုကြီးတွေနဲ့လိုက်သွားရမယ်ကြုံတို့ကခောက်ဆွဲဆိုင်မှာခမရတို့ကိုစောင့်မယ်ငါတို့ကလိုက်သွားပြီးဘာလို့ရမှာလဲငွေသိမ်းရမှာပေါ့ဗျာသူတို့နိုင်တဲ့တဝက်ကကြောက်တော့ရမှာ။တာယာနဲ့ဖိုးထွေခိတတွေးလိုက်ပြီးမစိုးဘူးကွာ။အရင်မဆိုင်လှေထိုးလိုက်ဆိုတာဒါမျိုးပြောတာထင်နေ။ဟုတ်တယ်ဟိ။ဘိုးထင်တို့ကအကြံတော့ပိုင်သားပဲ။ကဲကဲအဲ့နေကြရင်တော့စောစောသွားကြတာပေါ့ကွာ။မောင်ဘိုးထင်တို့သုံးဦးသာဦးအောင်ပြောနေ။နွားပွဲစည်းကခောက်ဆွဲအကြောင်းတွေးရင်ငြိမ့်နေတော့ပါလေ။တာယာနဲ့ဖိုးထွေကလည်းသူတို့သိရမယ့်ငွေများကိုစိတ်ကူးနဲ့ပုံဖုံရင်ပြုံးပြော်နေကြပါတော့တယ်။မောင်ဘိုးထင်တယောက်ဦးအောင်ထံမှာအောက်နယ်အစီရင်များပြုလုပ်နေကိုတင်ယူနေပါတယ်။ဦးအောင်ဟာအဲ့ဒီပညာရက်များနဲ့သူတပားကိုဒုက္ခမပေးဖို့မှာနေသေးပါတယ်။ကိုယ့်အပေါ်ဒုက္ခရောက်အောင်လုပ်သူများကိုတော့အသက်မသိအောင်ပြုလုပ်ကပြုလုပ်နိုင်တယ်လို့ဆိုပြန်နေ။မောင်ဘိုးထင်ကအောက်နယ်အစီအရင်များကိုတင်နေရင်သူသိကျင်နာများကိုလေမေးနေသေးပါ रे အဘကျောက်တစ်ခုမေးကျင်နေမေးကောင်းလေကျောက်လောင်းကစားနိုင်အင်းသုံးကျင်နေအဘအင်းကိုအသက်သွေးမေးပါမေးကိုပေးခဲ့တာဆိုတော့လေမင်းတဘောအတိုင်းမေးဖို့ကွာအင်းအသက်သွင်းတာဘာမှသိမလို့ပါ哦တစ္ဆာဆိုရမှာပဲကောင်းလေမင်းဟာဒီအင်းကိုယုံကြည်ရဲဆိုတာတစ္ဆာပြုပြီးအင်းကိုအိတ်ထဲဆောင်သွားရင်ရပြီငွေဘလောက်များများနိုင်အောင်လုံးလို့ရလေအဘကိုမရှိရဲ့ငွေရဲ့အစတရားပေါ့ကွာအစတရားဆိုတော့90ကို9000ပေါ့နော်အပါဟုတ်တယ်လောဘကြီးရင်အင်းပေါက်တယ်တတိထားရမယ်ကောင်းနေငါတို့ကငွေ90ယူသွားပြီဆိုပါတော့ငွေ9000နိုင်နေတာတော့မပြန်သေးဘင်းအင်းကို73နေရင်အင်းပေါက်အင်းကမ်းပြီအင်းကအစွမ်းမထက်တော့ဘူးကွာတစ္ဆာပြတ်တယ်ဆိုပါတော့ကွာတစ္ဆာပြတ်မှာတော့ဘလို့လို့အစွမ်းထက်တော့မလဲဩနားလေပြီအပါအစတရားကမနှဲပါဘူးအဘရာတရားယူရင်တပေါင်းနှဲတာမှမဟုတ်တာမောင်ဘိုးထင်ကလောင်းကစားနိုင်အင်းအသုံးပြုနေကိုတီးသွားပြီမို့စိတ်ထဲမှာကြေနပ်နေမိတယ်မ
မကြခင်ရွှေပိုင်းမှာသူတို့တထင်းဖြစ်တော့မယ်လို့တထင်းကြောင့်ရှုံးကြည့်ပြီးဦးအောင်တင်ပြနေတဲ့အစီအရင်လုံနည်းများကိုလိုက်လံမှတ်သားနေပါတော့တယ်။မောင်ဘိုးထင်တို့နွားပွဲစည်းသွားမယ့်ရက်ကရောက်လာပြီဖြစ်တဲ့မနဲ့ဝေးလီဝေးလင်းမှာပဲမောင်ဘိုးထင်တို့ကရွာအထွက်ညောင်မေမှာထိုင်ပြီးမာကြီးနဲ့မလီကိုစောင့်ဆိုင်နေကြတယ်။မကြခင်အချိန်မှာမာကြီးနဲ့မလီကနွားပြနီတယောက်တကောင်ဆွဲလာပြီးမောင်ဘိုးထင်တို့အနားရောက်လာကဘိုးထင်တို့လူဆုံးပြီလားသွားကြရအောင်ဟေးဆုံးပြီလေးမကြီးလေးမကြီးကျုံနွားဆွဲပြီမေအေးအေးတာရလေးမငယ်ကျုံလဲနွားဆွဲပြီမေကောင်းတော့ဘောဖိုးထွေးရဲ့မနဲ့ဝေးလီဝေးလေးမှာမာကြီးနဲ့မလီကနွားတရှိလူငယ်တတိုင်းနဲ့နွားပွဲစည်းကိုသွားနေပါတယ်လမ်းမှာတော့မောင်ဘိုးထင်ဟာလောင်ကစားနိုင်အင်းအကြောင်းကိုပြောပြနေပါတယ်လေးမကြီးနဲ့လေးမလေးကိုကျုံမှားစရာရှိရဲ့ရော့အင်းကိုယူထားအေးအေးအေးမကြီးဟာအင်းဆောင်ရွက်သုံးရွက်ကိုယူလိုက်ပြီးသူ့မလွေထားတဲ့လွဲအိတ်ထဲမှာထည့်သိမ်းလိုက်တယ်အဲ့ဒီနောက်မောင်ဘိုးထင်ကစကားဆက်ပြီးတော့ဆိုလိုက်ပြန်တယ်လေးလေးလို့မှတ်ထားရမှာဒီအင်းအပေါ်ကိုယုံကြည်ပါတယ်ဆိုပြီးတော့တစ္ဆာဆိုရမယ်တကယ်လည်းယုံကြည်ရမယ်တခုတတိထားရမှာလေးလေးတို့မှာရှိတဲ့ငွေရအစတရာနိုင်ရင်ထက်ပြီးလောဘမတက်ရတော့ဘူးအဲ့ဒါအရေးကြီးရဲ့အစတရာဆိုတော့ငါတို့စီမှာအခုတယောက်50စီပါတယ်အဲ့တော့ဘလောက်နိုင်ရင်တော်ရမှာလဲ1000မော်ဗျ1000ဆိုလည်းမနည်းပါဘူးနေနိုးက5000ငါတို့က5000ရွှေတစ်ချက်သားဖို့စီပေါ့မောင်ဘိုးထင်ကျင်းနေသွားတယ်မာကြီးနဲ့မလီမှာလောဘတိတ်မကြီးပါလားလို့စိတ်ထဲကချီးကျူးနေမိရဲ့အဲ့ဒီလူနဲ့စကားတပြောပြောနဲ့နွားပွဲစည်းကိုတွားရနေရောင်ကောင်းကောင်းရတဲ့အချိန်မှာတော့နွားပွဲစည်းကိုရှောင်းလာကြတယ်နွားပွဲစည်းရောက်တာနဲ့မာကြီးမလီမောင်ဘိုးထင်ပေတူးနဲ့တာအေးကိုခောက်ဆွဲကြုံဆိုင်မှာထားခဲ့ပြီးဘိုးထင်နင်တို့စားကျင်တာမှစားထားနင်တို့ငွေတွေရှင်းစရာမလိုငါတို့ပြန်လာမှရှင်းမယ်စားကျင်တော့စားကြကြားလားကျုပ်တို့ကဘလို့မာရမှာလဲဆိုင်ကအခုမှခင်းနေတော့မို့ပါပြီးရင်နင်တို့ဘာစားမှလဲမေးလိုက်မယ်နင်တို့ကြိုက်တာသာမှားစားကြပြီးတာပဲမြန်မြန်တော့ပြန်လာနော်အေးပါဟေးငွေ9000စီရရင်ပြန်လာခဲ့မယ်အဲ့ဒီနောက်မကြီးဟာနွားဆွဲထားတဲ့တာယာနဲ့ဖိုးထွေးကိုခေါ်ပြီးထွက်သွားနေပါတယ်တာယာနဲ့ဖိုးထွေးကခေါင်ဆွဲကြော်စားကျင်တယ်လို့ပြောတာကိုပြီးနောက်မှစားကြမှာဟေးနင်တို့နှစ်ယောက်ကခလေးမဟုတ်တငယ်မဟုတ်နဲ့ဟိုကဘိုးထင်တို့ကခလေးတွေငါတို့ကအချိန်ရှိခိုင်လုံလဆိုင်ကြရအောင်မေတာယာနဲ့ဖိုးထွေးကမာကြီးရဲ့စကားကိုဘလို့မှပြန်မပြောနိုင်ကနွားတရှင်အောင်တယောက်တကောင်ဆွဲလို့မာကြီးနဲ့မာလေးခေါ်ရနောက်ကိုလိုက်ပါလို့သွားပါတော့တယ်မောင်ဘိုးထင်တို့သုံးယောက်ခေါင်ဆွဲဆိုင်မှာထိုင်နေပါတယ်မကြခင်အချိန်မှာသူတို့နဲ့ရွှေတူကောင်လေးတယောက်ရောက်လာပြီးဇပွဲခုံကိုအဝင်းနဲ့တုပ်ပြီးတော့ခေါင်ဆွဲလားဘာအသားနဲ့စားမှလဲဘာသားနဲ့ရလေကြက်ဝက်ရပါလေကြက်ဝက်ဆိုတာဘာပြောတာလဲဟကြက်သားရဲ့ဝက်သားရဲ့ရတယ်လို့ပြောတာပါဓာတ်နဲ့အကိုတို့ဘာနဲ့စားမလဲခမမောင်ဘိုးထင်အောင်အကိုတို့ခေါ်တဲ့ကောင်းလေးကသူတို့ထိုင်နေတဲ့ဇပွဲဘေးမှာမတ်တက်ရပြီးသူတို့မောင်မကိုစောင့်နေနေပါလေမောင်ဘိုးထင်ကကြံနဲ့ပေတူးနဲ့တာအေးကိုကြည့်ပြီးဟဲ့အောင်နေဘာနဲ့စားမာတယ်လဲငါကတော့ဒီဟိုရောက်တုံးရောက်ခိုင်တိုက်ပကံနဲ့စားမယ်လို့ပြောလိုက်ကွာမောင်ဘိုးထင်ဟာခက်တီတီနဲ့ပြောလိုက်သူမှာပေတူးဖြစ်တယ်။ပေတူးကမောင်ဘိုးထင်ကိုသာပြောပြီးကြံတဲ့တာအေးကတော့ဇပွဲထိုးလေးကိုစိုက်ကြည့်ကမင်းကငါတို့ကိုတောသားဆိုပြီးတော့တိုက်ပကံနဲ့မချပေးချင်လို့ဘာနဲ့စားမှလဲမင်းနေတာမဟုတ်လား။ပေပင်သားကွာမင်းတို့နွားပွဲစေးကိုအခုမှရောက်ဖူးပြီမေလက်နေပြီကွာ။ဟဲ့အောင်တိုက်ပကံနဲ့ပဲစားမယ်။တာအေးရဲ့စကားကြောင့်ဇပွဲထိုးလေးဟာမောင်ဘိုးထင်တို့အောင်စူးစိုက်ကြည့်နေပြီးအံ့ဩတဲ့အမှုရနဲ့ကျုပ်ပြောတာကြက်သားနဲ့ခေါက်ဆွဲကြော်စားမလားဝက်သားနဲ့ခေါက်ဆွဲကြော်စားမလားမေးတာဗျဟာငါတို့မှမသိပဲကွာမင်းကရှင်းရှင်းပြောပေါ့ငါ့ကိုဝက်သားနဲ့ပေးဟိုကောင်နှကောင်မင်းတို့ကဘာသားနဲ့စားမလဲမြဲမြဲပြောငါလဲဝက်သားပဲပေတူးမင်းရောဝက်သားပဲကြက်သားကအမြဲစားနေရတာမင်းကရှာဦးရှင်ဟဲ့ရောင်ဝက်သားနဲ့သုံးပွဲနှုတ်သွင်းရှာသွင်းဖြစ်နေတဲ့တာအေးအောင်မောင်ဘိုးထင်မှမင်းငော်ပြီးဘာဖြစ်တာလဲလို့မျက်နှာရိပ်မျက်နှာကင်းနေမိတဲ့အခါတာအေးကမျက်လုံးကိုတစ်ဖက်မိတ်ပြပြီးစပွဲထိုးလီသူတို့အနားမှထွက်သွားကအတန်တူတူနဲ့အစိုးရဟိုကောင်က
တို့တော်သားဆိုပြီးအယံကိုဆိုတဲ့အကြည့်နဲ့စိုက်ကြည့်နေတာကွာအဲ့ဒါကြောင့်ငါဘလောက်လဲတယ်ဆိုတာနည်းနည်းပြလိုက်တာဩအေးအေးအေးတပ်ပုခင်နဲ့စားမယ်လို့ပြောတဲ့ကောင်ကတော်တော်လဲချောင်းပြလိုက်တာပေါ့မောင်ဘိုးထရေစကားကိုတာအေးကယူမဆိုင်တိတ်တိတ်နေဆိုတဲ့သဘောနဲ့မြေရင်မြေချေပြလိုက်ပြီးခေါဆွေးကြော်လာအချောက်ကိုတော့စောင့်ဆိုင်နေကြတော့တယ်မကြီးနဲ့မလီကตายะเนี่ยพ้อทွေးซ้วยล่ะดิตูมารุเยนัวนกองอะอตินัวปวยซาจีมาอักเขบีนัวปวยซีเนี่ยหมะลั้นมะกั่นไอ้เล้ตะลุงสีโกตวายไล่ดอมาดิไอ้ตีหนองไอ้ตีไอ้เล้มาตะสิอะแตล้านเนี่ยญาโกแล้นช่องไล่ยาไอ้จีตะลุงตุ่ยยาเปียนดิไอ้ตีหนองไอ้ตีไอ้จีโบโกมาจีอู้ส่องมีตัดตวายบาดิไอ้หนองมาတော့แพ้กะซาณีจาดิยอกจ้าเม้มมาญาอะดอมาบาดิไอ้จีโบมาชีเยဖဲဝိုင်းတဝိုင်းမှမိမကြီးတဦးဟာမကြီးနဲ့မလေးကိုမြင်တဲ့အခါလက်ရက်ခေါ်နေရဲ့အဲ့ဒီလက်ရက်ခေါ်နေတဲ့မိမကြီးဟာမကြီးနဲ့မလေးကမြင်ပြန်တဲ့အခါအဲ့ဒီမိမကြီးခေါ်တဲ့နေရာကိုတာယာနဲ့ဖိုးထွေးအောင်လက်တို့ပြီးခေါ်သွားလိုက်ပါတယ်မကြီးနဲ့မလေးမတွေ့တာကြပြီနော်ဒီလိုတီးတံမဲ့လာတာလားမဟုတ်ပါဘူးမိပေါ့ရဲ့ငါ့အမေကနွားလာလဲခိုင်းတာအဲ့ဒါနဲ့ဒီရောက်လာတာထိုင်ဦးမလားငါတို့ဝိုင်းလာထိုင်စပားပွဲစားကြော်လိုက်ပါလာတယ်ကြိုက်တလောက်ကစားအေးအဲ့ဒါဆိုလေကောင်းတာပဲမာကြီးနဲ့မာလေးထိုင်မို့အတွက်မိပေါ့ဆိုရင်မိမကြီးထိုင်နေတဲ့ဝိုင်းမှာလူများဟာသူမတို့ထိုင်မို့အတွက်နေရပေးလိုက်ကြတယ်သူမတို့ရဲ့နောက်မှာတော့တာယာနဲ့ဖိုးထွေးမှထိုင်နေပါတယ်မာကြီးဟာလက်တစ်ဖက်အားသူမရဲ့လွယ်အိတ်ထဲကိုထိပ်ပြီးတော့ဘိုးထင်ပြီးတဲ့ခောက်ထားတဲ့အင်းဆက်ကိုလေးအောင်ဖွင့်ပြီးတော့သူမရဲ့စိတ်ထဲမှာလေအခုအင်းအပေါ်ယုံကြည်စိတ်များထားကောင်စိတ်ထဲနာတစ္ဆာဆိုလိုက်တယ်။အဲ့ဒီနောက်ဖဲဝိုင်းအောင်စတင်ကစားပါလေ။မာကြီးဟာအင်းရဲ့အစွမ်းနဲ့အတော့ကိုအနာရရှိလာကောင်ငွေတထောင်နီးပါးနိုင်နေပြီဖြစ်ပါလေ။အနောက်ကဖိုးထွေးနဲ့တာယာကမာကြီးနဲ့မလီအောင်နားနာကန်လို့တိုးတိုးပြောလိုက်တယ်။လေးမကြီးဒီတပွဲနိုင်ရင်တထောင်ကျော်လောက်ပြီနော်။နေစမ်းပါငါသိပါတယ်ဟေ။နေတော့အေးစေးနေစမ်းအနိုင်တန်းဖြတ်လို့ကောင်းတာမဟုတ်ဘူးမာကြီးနဲ့မလီကတာယာနဲ့ဖိုးထွေးအောင်ခက်ပြက်ပြက်စကားဆိုကဖဲကိုဆက်ပြီးကစားနေပါတယ်မောင်ဘိုးတင်တို့ကခေါဆွဲကြော်မှဆားရတယောက်တပွဲကြော်မြောက်ကုန်နေပြီဖြစ်တယ်ဘလို့ကြောင့်တပွဲကြော်ကုန်နေတယ်လဲဆိုတော့တယောက်တပွဲမှဆားနေအောင်ကုန်သွားပြီဖြစ်တာမို့ဖဲရိုက်သွားတဲ့မာကြီးတို့လည်းပြန်မလာသေးတာကြောင့်နောက်ထပ်တပွဲမှပြီးခွဲဝေစားလဲကြခြင်းဖြစ်ပါတယ်အခုထပ်မာတဲ့တပွဲကုံသွားတာကလည်းအတော်ကြပြီဖြစ်ပါတယ်ခေါဆွဲကြော်ကြော်နေတဲ့လူကြီးလေးဆိုင်းမထိုင်နေတာကြပြီဖြစ်တဲ့ကောင်းလေးသုံးယောက်အားကွက်ကြီးကွက်ကြီးလုံနေလျာပေတူးကမောင်ဘိုးထင်အနာကိုတိုးပြီးတိုးတိုးနဲ့စကားဆုံးလိုက်တယ်ဟဲ့ရောင်ဟိုလူကြီးကငါတို့ငွေမပအောင်များထင်နေလားမသိဘူးမင်းမပါလို့လားပါတာပေါ့ကွာဒီမှာငါးချက်တွေ့လားအေးငါတော့အပါက15ချက်ပေးလိုက်တယ်ကွာဟာအများကြီးပဲပေတူးနဲ့မောင်ဘိုးထင်စကားပြောနေတာကိုနားထောင်နေတဲ့တာအေးကမောင်ဘိုးထင်နဲ့ပေတူးကိုကြည့်ပြီးဟဲ့ရောင်နေမင်းတို့ငွေတွေပေးကြစမ်းဘာလို့မလုပ်လဲကွာပေးဆိုပေးစမ်းပါကွာတာအေးဟာပေတူးနဲ့မောင်ဘိုးထင်စီမှာငွေများကိုယူပြီးသူ့မှာပါတဲ့ငွေနဲ့ပေါင်းကင်လိုက်ပြီးတော့သူတို့ကိုကြည့်နေတဲ့ဆိုင်ရှင်ဖြစ်ဟန်တူနဲ့ခေါဆွေးကြော်ပြီးတော့လူကြီးအနာကိုသွားပြီးတော့ကင်ထားတဲ့ငွေများအောင်အဲ့ဒီလူကြီးရှိဇပွဲခုံပေါ်ပြည့်တင်လိုက်ပြီးဦးလေးကျုပ်တို့နောက်ထပ်ခေါဆွေးတပွဲကောင်းကောင်းလေးကြော်ပေးဦးလူကြီးဟာအစကအံ့ဩနေပြီမိတာအေးရဲ့ပုံစံကိုကြည့်ပြီးသဘောပေါက်သွားပြီးပြုံးပြလိုက်ကရတာပေါ့ကွယ်ဝတ်သားနေပဲမဟုတ်လားခဏဆောင်ခဏဆောင်မြဲမြဲပြနော်ဦးလေးဆိုင်ကခေါဆွေးကြော်အောင်တော်တော်စားကောင်းတာပဲအေးအေးအေးဦးလေးအခုကြော်ပေးမယ်နော်။ตาအေးဟာသူ့ပြစ်ချထားတဲ့ငွေများကိုပြန်ကောက်ပြီးမောင်ဘိုးထင်တို့အနာကိုအောင်းနိုင်သူတယောက်ရဲ့အပြုံးနဲ့ပြုံးနေကလမ်းလျှောက်လာပြီးငွေရဲ့တကိုးကိုတွဲပြီးမဟုတ်လား။ငွေရှိတယ်ဆိုတာသိရနဲ့အဲ့လူကြီးငါတို့ကိုကြည့်တဲ့အကြည့်ကတူးသေးလား။အေးဟာမတူတော့ဘူးကွာ။အဲ့ဒါပဲကွာ။အဲ့လိုတကိုးရှိတဲ့ငွေတွေမကြခင်ငါတို့လက်ထဲကိုအများကြီးရောက်လာတော့မယ်ကွာ။တာအေးရဲ့အော်ဟိရီမောတန်ကြောင့်ဘေးမှာနွားအကြောင်းပြောနေတဲ့နွားပွဲစားဖြစ်ဟန်တူတဲ့လူများဟာမောင်ဘိုးထင်တို့အားမကြည်သလိုကြည့်နေကြပါတော့တယ်။မောင်ဘိုးထင်တို့နောက်ထပ်မှာတဲ့ခေါဆွဲတပွဲကိုဝေစားလိုက်ပြီးနောက်
ကုံသွားတဲ့အခါပြင်းကြီးစွာနဲ့မာကြီးတို့အလားအာထိုင်ကုန်မှထိုင်ပြီးတော့စောင့်ဆိုင်နေရပြန်နေနေမိုးတဲ့နေပြီဖြစ်ပြီးတော့အိမ်ပြန်မှုတင့်နေပြီဖြစ်ပါရဲ့ဒါပေမဲ့မာကြီးမလီတို့ကအခုထိမလာသေးမကြာခင်အချိန်မှာตาย่าเน่พูถุยสกาตเปียวเปียวเน่ยောက်ลาเรเอดี้อะคาหม่องโบถิงกโกพูถุยลีมาจีเน่ลีมาลีมะละทีบูล่ะเอ้อดาน้อมมาเปียวกวามีนโนสีมาปาเรงวยฤขนาเป้เซ่มาตาย่าเน่พูถุยกหม่องโบถิงโนถันกงวยเมียกูอยู่บีเปลี่ยนถั่วตวาบาเรหม่องโบถิงโนกงวยเมียกูเป้ตาเป้ไล่ยาเรเจเจเน่เน่ตอเต็มมิชิอะจูอะจองบาตะคูมาไม่เปียวเปงวยเมียกูဒီအတိုင်းယူသွားတာမဟုတ်ပါလားအခုတော့ငွေများမရှိတော့တာမို့စိုင်းပန်းရှင်ကြီးကိုတာအေးရဲရဲမကြည့်ရတော့စိုင်းပန်းရှင်ကြီးကသူတို့ရဲ့ငွေများကိုတာရတို့ယူသွားတာကိုမသိတာမို့သူတို့ကိုမြင်တာနဲ့ပြုံးမဲပြုံးပြနေလျာသူတို့လိမ့်ပြလုံးလုံးနဲ့ပြန်ပြီးမပြုံးပြနိုင်တော့အခုသူတို့သီးလိုက်ရတာကငွေဆိုတာအရာရာဆိုတာကိုပါငွေလေးရှိတော့ရဲဝင့်နေပြီငွေမရှိတော့တဲ့အခါတင်ငယ်တလို့ခန်းစားနေကြရတယ်လို့သူတို့ထင်မိနေကြတယ်။နောက်ဆုံးမှဈေးတဲ့ကြီးရဲ့အပြုံးကိုပင်သူတို့ကြောက်နေမိရဲ့။သူတို့မှစိတ်ဖြစ်စရာအတွေ့ကရှိသေးပါတယ်။သူတို့ပေးလိုက်တဲ့လောင်းကစားနိုင်အင်းဟာတစ်ချက်တည်းမဟုတ်၊သုံးချက်ဖြစ်တာကြောင့်ဘလို့မှအလွဲ့လွဲ့အချော်ချော်ဖြစ်မှာမဟုတ်ဘူးလို့တွေးပြီးတော့စိတ်ဖြေနေရပါတယ်။ဖိုးထွေးနဲ့တ aya နွားပွဲစားစီအပ်ခဲ့တဲ့နွားကြီးနှစ်ကောင်အားဖဲဝိုင်းရှိရာအင်းကိုစွဲလို့လာနေပါတယ်။ဖဲဝိုင်းရှိတဲ့အိမ်အောင်ရောက်တဲ့အခါဖိုးထွေးကအိမ်မေါ်တက်သွားပြီးမာကြီးနွားရီအိမ်အောင်ရောက်နေပြီအေးအေးခဏငါစပွားပွဲစားကိုပြလိုက်အောင်မေလေးမာကြီးအခုအင်းကနောက်ဆုံးတစ်ချက်နော်နားရင်အနိုင်ဖြတ်လိုက်တော့ဗျာလေးမာကြီးတို့လုံနေတာမဟုတ်သေးဘူးနော်အခုမှလာမပြောနဲ့အစိုးကငွေလေးရတော့နင်တို့လည်းမတော်ကျင်ဘူးမိကျော်အတွက်လက်စုပ်လေးလှုပ်ပေးဖို့ထပ်ရိုက်စို့အေးပါဗျာအဲ့ဒါကြောင့်လေကျုပ်တို့လေးမကြီးတို့ခိုင်းတဲ့အတိုင်းအကုန်လုံးနေရအောင်အခုကနွားရီနော်တန်မိုးကြီးရေအစတရားရရင်တော့တော်တော့ဗျာအေးပါဟေးအဲ့ဒီနောက်မကြီးကစပားပွဲစားအောင်နွားများကိုဖဲဝိုင်းရှိတဲ့အိမ်ပေါ်မှာအိမ်ပြင်းမောက်ကိုဖွင့်ပြီးအောက်ကိုမဆဲမဲ့ပြလိုက်တယ်အဲ့ဒီနွားတရှင်းမေကဲဘလောက်ပေးမလဲပြောကျုပ်ကနွားအကြောင်းသိမသိဘူးတကောင်900တော့ပေးမေဗျာဟာ900တော့မလုံးနဲ့ပွဲစားကြည့်ရေနဲလို့နေတထောင်တော့လို့ဒီနွားအိုတွေကိုကျုပ်ကယူလို့တထောင်ပေးရမှာလားတထောင်မဟုတ်ရင်800တော့ပေးမရဘူးကျုပ်အများဆုံးပေးနိုင်850ပေးမာကြီးကဖဲကအတော်ရမ်းချင်နေပြီမို့ထွေထွေထူးထူးစဉ်းစားမနေတော့ပေးထားလိုက်တော့ပေးငွေဝိုင်းမြမြစမယ်နွားရောင်းကတဲသွားပြီမို့တာယာနဲ့ဖိုးထွေကနွားများကိုအိမ်အောက်မှာချီထားလိုက်ပြီးအိမ်မော်ကိုတက်လာပြီးတော့မာကြီးနဲ့မာလေးရဲ့နောက်မှာဝင်ထားလိုက်ပြီးလေးမကြီးတကောင်950ဆိုတော့နှစ်ကောင်ဘလောက်လဲအဲ့ဒါဆိုရင်အစတရားဆိုရင်ဘလောက်နိုင်ရင်တော်ရမှာလဲမသိဘူးဟဲ့အာယုံနောက်တည်းများတာတော့တော်တော်များတယ်နင်တို့ငါတို့ချမ်းသာပြီးတော့သာတွေးထားလိုက်တော့ဟိဖိုးထွေးနဲ့တာယာကလည်းသူတို့ရမယ့်ငွေများကိုတွေးရင်သူတို့ပြုလုပ်ချင်တဲ့အရာများကိုစိတ်ကူးရှင်နေကြပါတော့တယ်ကောင်လေးတွေမင်းတို့လာခေါ်ဖို့မေးသွားတာထင်တယ်မင်းတို့ထိုင်နေတာကြားနေပြီဟာလူသုံးယောက်လုံးကိုတော့မေးမလားဗျမမေးဘူးဆိုလေပတ်စံပြေတော့မင်းတို့စားထားတာကြည့်အောင်ငါးဆိုင်အတွက်သုံးတဲ့ပကံတွေတော့သိမ့်မကြံတော့မကြံရင်လေဒီပကံတွေယူသုံးပေါ့ဗျာမယူရဲပါအောင်မောင်မင်းကြီးသားတို့ရဲ့မင်းတို့အရွယ်လေးတွေနဲ့ခောက်ဆွဲရှစ်ပွဲကိုကုန်နေဆိုတာတက်တေပြဖို့ပကံလေးတွေထားထားရတာဆိုင်ရှင်ကြီးကဘယ်အချိန်ဆိုင်ပိတ်တာလဲငါ့မိုးချုံမှပိတ်မှာပါမင်းတို့စားတာငွေ40ပိုးရှိပြီငါ့ကိုခောက်ဆွဲဖို့ပေးတော့ပေးမှာပါဗျာခဏနေပေးပါမယ်ကျုပ်တို့ငွေတွေကိုခဏလာချီးသွားလို့ပါမင်းတို့ကတော့မဟုတ်တော့ဘူးဟေးတန်းကြောင်ဒီကောင်တွေကိုထိုင်ပြီးတော့စောင့်ကြည့်နေကြားလားမပြေးစင်နေဆိုင်ရှင်ရဲ့စကားကြောင့်စပွဲထိုးကောင်လေးဟောင်းမောင်ဘိုးထင်တို့အားစောင့်ကြည့်နေရင်မောင်ဘိုးထင်တို့စိတ်ထဲမှာစပွဲထိုးကောင်လေးကတောင်းဝန်ကျေလို့နေလို့ထင်မိပါတယ်သူတို့ကိုကြည့်နေလိုက်တာများမျက်တောင်မေမကန်အဲ့ဒီလိုနဲ့မကြာခင်အချိန်မှာတာယာနဲ့ဖိုးထွေစိတ်ဆိုးမှန်ဆိုနဲ့စကားများပြောပြီးဆိုင်ထဲကိုဝင်လာကြတယ်ဆိုင်ထဲရောက်တဲ့အခါမောင်ဘိုးထင်တို့အနာဝင်ထိုင်လိုက်ပြီးဘိုးထင်ရေလေးမကြီးနဲ့လေးမငယ်တို့ကတော့တထင်းမဖြစ်ပဲခွေးဖြစ်ပြီဟေ့ဘာပြောတယ်လောင်းကစားအင်းကမစွမ်းဘူးလား
စွမ်းမကွာအစတရာကိုခဏလေးရတာအဲ့ဒါကိုလောဘကြီးပြီးထက်ကစားတယ်ကုံရောနောက်ဆုံးနွားရောက်ပြီးဖဲ့ရိုက်တာအစတရာကိုအစတထောင်နဲ့မှားတွေ့ပြီးနွားလဲကုန်ပြီးအခုလေးမကြီးနဲ့လေးမငယ်ကအိမ်မပြန်ရဲလို့သူတို့တငယ်ချင်းမိပေါင်းဆိုတဲ့မိမကြီးအိမ်ကိုလိုက်သွားပြီးအဲ့ဒါဆိုရင်ကျုပ်တို့ငွေတွေပြန်ပေးအောင်ခေါင်းဆွဲကြော်ဖို့ငွေပေးရအောင်မေးမရှိတော့ဘူးပွားလိုက်တာကုန်ပြီအင်းသုံးချက်ပေးတာတော့ငါတို့စီကငွေတွေပါအကုန်ကုန်ရတယ်လို့ဗျာကျုပ်တို့ကခေါင်းဆွဲဖို့ပေးပြီးမှပြန်လို့ရမှာမင်းတို့ခေါင်းဆွဲဖို့ကဘယ်လောက်လဲဖိုးထွေးကအဲ့ဒီလိုမေးတဲ့အခါဇပွဲထိုးလေးကတပွဲ5ချက်10ပွဲဆိုတော့40ဇပွဲထိုးလေးရဲ့စကားကြားတဲ့အခါဖိုးထွေးကမောင်ဘိုးထင်တို့အားမယုံကြည်နှံဖြစ်ပြီးကြည့်လိုက်ပြီးတော့ဟဲ့ရောင်တွေလူကြီး2ယောက်စာလောက်ရှိတဲ့ခေါင်းဆွဲကို10ပွဲတောင်ကုန်နေတခါလဲစားလာတော့ဘဲဟုတ်မလဲဗျခမရတို့သွားတဲ့အချိန်လဲကြည့်အောင်လေဘလောက်ကြာလဲလို့စာလိုက်မှားလိုက်ဝေးစားလိုက်နေကုန်တော့ဗောဗျအေးစားစားအခုဘလို့လုံးမလဲမသိဘူးဗျာတတိဖြစ်တော့မီဒီခေါဆွဲဖို့လျာတော့အသိအမွှားထင်ပြီးတွေးနေရအခုတော့ခွေးဖြစ်ပြီအေးဟိုမှာမင်းကြီးတော်လင်းကြီးကငါတို့ရောက်ချုပ်ကြီးကမ်းပြီးကြည့်နေပြီဘလို့လုံးကြမလဲဆိုင်ရှင်ကြီးကသူတို့အနားလာပြီးငွေတောင်းလိုက်ပါတယ်သူတို့ဘလို့ရှင်းပြရမှမမသိကြောင်ငင်းနေစဉ်ဆိုင်ရှင်ခလေးတွေကိုအဲ့လောက်မပြောပါနဲ့ကျုပ်ပေးမေဘသူပေးပေးငွေရရင်ပြီးရောဘလောက်လဲ80ဘာ80ကြတယ်သူတို့စားတာလွဲများလွဲနေလားဆိုင်ရှင်မလွဲဘူးဟိုမှာခေါက်ဆွဲပုဂံတွေမြည်လားဆိုင်ရှင်ကြီးကငွေရှင်းပေးမဲ့သူအောင်မောင်ဘိုးထင်တို့စားထားတဲ့ခေါက်ဆွဲပုဂံများကိုပြလိုက်ရငွေရှင်းပေးမဲ့လူကြီးကမျက်နာမတာမရနဲ့သူရဲ့လွဲအေးထဲကငွေများကိုထုတ်ပေးလိုက်တော့တယ်မောင်ဘိုးထင်တို့လည်းသူတို့အားကြိုးပေးပြီးတော့ငွေရှင်းပေးတဲ့လူကြီးအနာသွားပြီးမျက်နာကိုကြည့်လိုက်ရအံ့ဩသွားကြပြီးတော့သူတို့ကိုငွေရှင်းပေးတဲ့လူကြီးမှကြံမွသည်ဥပွားကြီးဖြစ်နေတာကြောင့်ဖြစ်ပါတော့တယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရင်းဆိုင်ရာမောင်တင်ဆန်းရေးသားထားတဲ့အောင်လန်းဘိုးထင်နဲ့လောင်ကစားအင်းဆိုတဲ့ဇာတ်လမ်းလေးရဲ့အစားဆုံးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခေါက်မှာပရိသတ်များအားလုံးအတွက်ဘလူးဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးသွားအောင်လဲဆိုတော့စောင့်မျှော်အားပေးနာဆင်မှုအတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါတယ်နာဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါတယ်ရှင်